အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ Helio G88 ကိုအသုံးပြုပြီးတော့ mid-range ဈေးကွက်ထဲကိုထပ်မံဝင်ရောက်လာတဲ့ Redmi 12 လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ် Redmi 12 ဟာဒီနှစ်မှာအသစ်ထွက်တဲ့ဖုန်းဖြစ်ပေမဲ့မနေ့ကထွက်ခဲ့တဲ့ Redmi 10 2022ကိုဒီဇိုင်းပိုင်းအသွင်ပြင် upgrade လုပ်ပြီးတော့ထုတ်လာတဲ့ဖုန်းတစ်လုံးလို့ပြောလို့ရပါတယ် Redmi 12 မှာပါဝင်တဲ့ SoC charging by battery camera set အားလုံးနီးပါးဒီရခင်နှစ်ကထွက်ရှိခဲ့တဲ့ Redmi 10 2022နဲ့အတူတူပဲဖြစ်ပြီးတော့အတိုးတက်သာဆုံးအပိုင်းအနေနဲ့ဖုန်းရဲ့ဒီဇိုင်းပိုင်းမှာ back cover ကို premium glass back သုံးထားရဲဆိုပြီးညွှန်းထားတာရယ်ဖုန်းရဲ့အထူအနေနဲ့ 8.17mm နဲ့ premium look design ရအောင်ထုတ်ပေးလိုက်တာဟာပုံမတိုးတက်လာတဲ့အချက်ဖြစ်ပါတယ် camera set အနေနဲ့ travel camera set ဖြစ်ပြီးတော့15 megapixel main camera 8 megapixel ultra wide lens 2 megapixel macro camera တို့ပါဝင်ပြီး selfie camera အနေနဲ့ကတော့8 megapixel selfie camera ပါဝင်ပါတယ်အသက်မိုင်းအနေနဲ့ဆိုရင်တော့ mono speaker ပဲပါဝင်တယ်ပေါ့ display ဘိုင်းမှာဆိုရင် 6.79 inch ပို့ပြီးတော့ကြီးရဲ့ display အသုံးပြုနိုင်မယ် IPS LCD 90Hz refresh rate support ပေးတာတော့မနစ်ကတော့ထွက်ခဲ့တဲ့ Redmi 10 2022နဲ့အတူတူပဲဖြစ်ပါတယ်ဖုန်းရဲ့စမ်းဆောင်ရည်ပိုင်းအတွက်ကတော့ MTK Helio G88 ကိုပဲအသုံးပြုရမှာဖြစ်ပြီးနောက်ထပ်တိုးတက်လာတဲ့အချက်ကတော့ IP53 rating ပါဝင်လာတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အပြင်မှာတကယ်ပဲ premium look ဖြစ်မဖြစ် Redmi 12 လေးကို unboxing လုပ်ပြီးအတူတူကြည့်လိုက်ရအောင်ပါRedmi 12 RAM 8128GB version မှာဈေးနှုန်းအနေနဲ့4,200,000 ဝန်းကျင်နဲ့ဝယ်ယူရရှိမှာဖြစ်ပါတယ် Global အနေနဲ့ပဲလာပါတယ်Premium glass back design 90Hz refresh rate ရမယ် 6.7 HD Full HD Plus IPS LCD သုံးရမယ်15 megapixel AI travel camera 5000 mAh battery 18 watt charging support ပေးမယ် MediaTek G88 Simon fingerprint ပါတယ်ပေါ့နော်ကဲဟုတ်ပြီကဲထားလိုက်ပါပြီးတော့မှကျွန်တော်ဆက်ကြည့်မယ် 0.7 လောက်အထူကြီးတဲ့ Mac silicon လေးပါတယ်ပေါ့နော်ဒီနောက်ကကျွန်တော်လက်ရမထင်တဲ့ Mac အသားလေးသုံးထားတယ်ပါတဲ့ silicon က81 watt charging က Type C ကြိုးလေးပါဝင်ပါတယ် Redmi 12 လေးပါ glass back အသုံးပြုထားတဲ့ Redmi 12 လေးရဲ့နောက်ချမ်းလေးပါဒီဇိုင်းပိုင်းကိုဦးစားပေးထားတဲ့ဖုန်းတစ်လုံးလို့ပြောလို့ရပါတယ်ဟို P2B ကြိုက်တဲ့သူတွေအတွက်ကတော့ price to performance အနေနဲ့ဆိုရင်တော့မနေ့က Redmi 10 ရဲ့ performance နဲ့တော့အတူတူပဲဒါပေမဲ့ပိုလှလာတာကသူ့ရဲ့ဒီ glass back design ကတော်တော်ကြီးကိုလှတယ်ဒါပေမဲ့ကျွန်တော်လက်ရတော့နည်းနည်းထင်နိုင်တယ်ပေါ့နော်တော်တော်မိုက်တယ်ဒါပေမဲ့ frame ကတော့ကျွန်တော် plastic frame ပါပဲเนาะဒီဈေးဝန်းကျင်မှာဆိုတွေ့ရမှာ plastic frame လုံးဝပြောင်းလဲသွားတာဒါ flat cover ဒါ flat frame design ပေါ့နော်လုံးဝ4000ဆန်ဆန်ကြိုက်တဲ့သူတွေအကြိုက်တွေးမဲ့ design ဖြစ်တယ် global version ဖြစ်တာနဲ့အညီဒီမဲ့ကျွန်တော် CE တစ်စိတ် logo လေးပါမယ် camera band ကဘာနဲ့သွားဆင်တော့ဆိုတော့ကျွန်တော်တို့လောလောလတ်ထွက်ထားတဲ့ Note 12 Turbo ရဲ့ camera band ပုံစံ design ပေါ့ဒီ Redmi Note 12 CE ဆိုရင်တော့ဒီ rectangle band ပေါ်မှာလုံးဝဒီ camera 3လုံးကိုတက်ထားတာဒီမှာတော့လုံးဝဖြောင်း plain camera band တန်တက်မထားတော့ဘဲနေဒီတိုင်းလုတ်ပေးလိုက်တာလေနားတယ်ကျွန်တော်ဒီမှာ AI logo လေးပါတယ်ဒါ15 megapixel main camera ပါမယ်8 megapixel ultra wide lens 2 megapixel macro ပေါ့ဖုန်းရဲ့အထူအနေနဲ့ 8.17mm ပဲရှိပြီးတော့အလေးချိန်အနေနဲ့ကတော့198 gram ဝန်းကျင်ပဲရှိပါတယ်အပေါ်မှာ 3.5mm နဲ့jet board ပါမယ်Air Blaster ဒီဘက်ဘေးမှာတော့ကျွန်တော်တို့ volume up down power button မှာပဲကျွန်တော်တို့ fingerprint ပါဝင်တာတွေ့ရပါတယ်အောက်ဘက်ချမ်းမှာတော့ speaker တစ်လုံးပါမယ် type C port ပါမယ် mic ပါမယ်ပေါ့ကျွန်တော်တို့ဒီဘက်မှာတော့ SIM slot လေးတက်ပြီးထားတာတွေ့ရပါတယ်ကောင်းတဲ့အချက်ကတော့ကျွန်တော်တို့ camera band ကြီးကကျွန်တော်တို့အရင်ကြီးထွက်တယ်လို့မခံစားရပါဘူးပေါ့နော်ချထားရင်လည်းအရင်ကျွန်တော်ဘလက်မဖြစ်ဘူးပေါ့ဗျာမကောင်းတဲ့အချက်တစ်ခုပြောရမယ်ဆိုရင်တော့ကျွန်တော်အမြင်က Redmi 10 2022ကိုဝယ်ရင် USB speaker ပါတဲ့အချိန်မှာဒီ Redmi 12 2023မှာထွက်လာတဲ့ကောင်က speaker တစ်လုံးနဲ့လာတာတော့မမိုက်ဘူးဈေးကြတော့လောလောဆယ်ဖြစ်နေတဲ့ Redmi 10 ထက်ပိုဈေးကြီးတယ်ရှေ့ဘက်ချမ်းမှာတော့8 megapixel selfie camera ပါဝင်ပါတယ် screen size အနေနဲ့က 6.79 inch ဆိုတော့ 6.8 နီးပါးရှိတဲ့ IPS LCD Full HD Plus resolution 90Hz refresh rate support ပေးပါတယ် SIM slot က high-fast SIM slot ပါ SIM card နှစ်ကတ်ထည့်မယ်ဟိတ်ဆိုရင် memory card ထည့်လို့ရမှာမဟုတ်ပါဘူး SIM card တစ်ကတ် memory card ပဲအသုံးပြုနိုင်မှာအဲ့ဒီနေရာအစRedmi 10 2022နဲ့သွားဆင်တယ်ကျွန်တော်မြင်တဲ့အတိုင်းပဲပေါ့နော် MiUI 14နဲ့တခါတည်းအသုံးပြုရမယ်ဒါကတော့ကျွန်တော် Redmi 12 လေးရဲ့အနေထားပေါ့နော် brightness ကျွန်တော်ဒီမှာတင်လိုက်မယ်ပြီး brightness အနေနဲ့950 nit အထိရတယ်လို့တော့ဆိုထားတယ်ပေါ့နော်ကျွန်တော် refresh rate လေးတစ်ချက်ဝင်ကြည့်အောင်ပါ display ထဲမှာ display ထဲကနေပြီးတော့ refresh rate မှာ default ဆိုရင်တော့အလိုလျောက်ချိန်ကြည့်ပြီးတယ် custom မှာတော့စိတ်ကြိုက်ထားလို့ရတယ်60လား90လားကျွန်တော်တို့စိတ်ကြိုက်ရွေးပြီးသုံးလို့ရတယ်
Now memory extension အနေနဲ့လည်းထည့်ပြီးတော့သုံးလို့ရဖြစ်တဲ့အတွက်ကျွန်တော် memory extension ဘယ်လောက်ရတော့ကြည့်အောင် additional setting ထဲမှာကျွန်တော်တို့ဒီမှာ memory extension ဆိုတာရှိပါတယ်။ဩ 5GB ထိတိုးလို့ရတာဖြစ်တဲ့အတွက် memory ကို 13GB အနေထားထိတိုးပြီးတော့ကျွန်တော်တို့သုံးလို့ရတယ်။ပုံမှန်ပါနေကြကျွန်တော် floating window ဘာညာပါမယ်။နောက်တစ်ခုအနေနဲ့ကျွန်တော်တို့ Jewel app တွေပါလား။ Jewel app ပါမယ်။ Jewel app ပါတာဖြစ်တဲ့အတွက်ကတော့ကျွန်တော် Facebook က2ခုတို့ဒါ Messenger 2ခုတို့ Viber 2ခုတို့ထားပြီးတော့သုံးလို့ရပါလိမ့်မယ်။ကင်မရာပေါ့ main camera ကတော့15 megapixel ဘာညာအတူတူပဲပါတဲ့ setting လေးတော့ဝင်ကြည့်အောင်။ကင်မရာမှာကျွန်တော်တို့ time lapse ပါမယ် video ပါမယ် photo ပါမယ် portrait ပါမယ် night ပါမယ်နောက်15 megapixel ပါမယ်ပေါ့။အဲ့တော့ကျွန်တော် video ကတော့ 1080p 30fps အများဆုံးရိုက်လို့ရပါတယ် 1080p 30fps ပဲအများဆုံးရှေ့ selfie အနေနဲ့ရောရှေ့ selfie တွေနဲ့လည်း 1080p 30fps ကအများဆုံးကျွန်တော်တို့ရိုက်လို့ရတာပါကျွန်တော်တို့ studio ထဲမှာစမ်းရိုက်ထားတဲ့ပုံလေးတွေတော့အနည်းငယ်ထည့်ပေးလိုက်တယ်ပေါ့နော်ဓာတ်ပုံဘာညာကတော့ကျွန်တော်တို့ဒီသေး၄သိန်းဝန်းကျင်မှာတွင်းနေကြမီဒီရဲ့ Redmi တွေရဲ့ကင်မရာအနေထား result ပဲရတယ်အရင်ကြီးကျွန်တော် over saturate ဖြစ်တဲ့ဘက်ကိုတော့မသွားဘူးရိုက်လိုက်တဲ့ပုံထွက်လေးတွေက color production ကတော့မစိုးဘူးပေါ့ဗျာအဲ့တော့ဒီမှာပုံလေးတွေအနည်းငယ်သာကြည့်လိုက်ကျွန်တော်တို့ Redmi 10 2022နဲ့ဒီကောင်ရဲ့ကင်မရာအနေထားဘယ်လိုလောက်လဲဆိုတော့အတူတူလောက်ပဲလို့ပြောလို့ရတယ်8 megapixel selfie ကလည်းအတူတူပဲပေါ့နော်သူ portrait ဘာညာရိုက်တာ result တွေကနှစ်ခုလုံးဒီအတူတူနီးပါးပဲရှိရလို့ပြောလို့ရတယ် speaker ရဲ့အသံကတော့တော်တော်ကျေထဲမှာပါတယ် USB speaker မပါတော့မမိုင်းဘူးပေါ့ဒါနဲ့တန်တော့မဆိုးဘူးဒီကထွက်တဲ့အသံလေးကဟောကျွန်တော် bass တန်ပါညာနည်းနည်းလေးနားထောင်ကြည့်ကြအောင်ပေါ့တော့ဒါကတော့သူ့အသံပေါ့နော်ပါတဲ့အသံတော့ကျွန်တော်တို့ dual speaker မဖြစ်တာလွယ်ရင်ဒီ mono speaker တွေထဲမှာတော့အသံလဲကျယ်တယ်အရင်လုံးထွေးနေတဲ့အသံမျိုးမဟုတ်ဘူး bass တန်လဲပါတဲ့လောက်ပါတဲ့ speaker တစ်လုံးလို့ပြောလို့ရတယ်မကောင်းတာကတော့ကျွန်တော်တို့ Redmi 10မှာတော့ dual speaker ဖြစ်ပြီးတော့ Redmi 12မှာ mono speaker နဲ့လာတာတော့ဘုံဝင်လင်းလင်းပြောရရင်တော့မကောင်းတဲ့အချက်ပါပဲကျွန်တော်ဒါကတော့ Redmi 12ကိုမြင်တွေ့ရမယ့်ရုပ်ထွက်အနေထားပါ brightness ကတော့ဒါကျွန်တော်အဆုံးထိမတင်ရသေးဘူးเนาะbrightness ကလည်းကျွန်တော် limit အထက်မှာပါပါတယ် viewing angle လည်းကျွန်တော်ရတယ်ပေါ့နော်သူရဲ့ color production အနေနဲ့လည်းကျွန်တော်အရင်ကြီးကျွန်တော်တို့ဟိုညီဖွေးဖွေးဝါဖွေးဖွေးဆိုတဲ့အနေထားကိုမသွားဘဲနဲ့ color saturation လေးရတယ်ရှိတိုက်တဲ့ LCD အနေထားတစ်ခုမှာတော့ရပါတယ်
တော့ကျွန်တော်တို့ Redmi 12ရဲ့ display ရုပ်ထွက်အနေထားကိုကြည့်ခဲ့ရတာဖြစ်ပါတယ် color saturation လေးကမစိုးဘူးဆိုပေမဲ့ contrast နည်းနည်းနည်းတယ်လို့ခံစားရပါတယ်အဲ့တော့ကျွန်တော်တို့ Redmi 12မှာတော့ graphic က high အထိပဲရတယ်ပေါ့နော် mobile legend ကိုဒီကျွန်တော် refresh rate ဆိုလဲ high အထိပဲရတယ် ultra မပွင့်ဘူးကျွန်တော်သိတော့က Redmi 10 2021ကတော့ G88 သုံးထားတာချင်းအတူကို graphic ကို ultra ပွင့်တယ်ပေါ့နောက်ရတော့ကျွန်တော်တို့တေချာလေးရှင်းပြီးတော့ဆန်းပေးပါမယ်ဘာလို့လဲဆိုတော့ဟိုဈေးထဲမတိမ်ပြိမ်းမှာဒီ design မိုက်တဲ့ Redmi 20တက်တင်လား design မမှတ်ဘူးဟိုပုံမှန်ဈေးတက်ချင်းဆိုရင်ဒီ Redmi 10 2022က okay လားတော့ကျွန်တော်တို့ performance step ဘာညာကျွန်တော်တို့နောက်ရက်တော့ video တက်လုပ်ပေးမယ်ဒါကတော့ကျွန်တော်တို့ Redmi 12မှာလောလောဆယ် ultra မပွင့်သေးဘူးပေါ့နော်ဟိုကျွန်တော်တို့ G88 သုံးပြီးဝင်တဲ့အကောင်တွေဖြစ်တဲ့ဒါ Hot 30နောက် Spec 10 Pro မှာလည်း Mobile Legend က Ultra မပွင့်ဘူးကျွန်တော်တီးတဲ့လောက်လဲ G88 သုံးပြီး Ultra Graphic Ultra ရတာက Redmi 10 2022မှာပဲရှိတယ်အဲ့တော့အဲ့ကောင်ကျွန်တော်စမ်းပြမယ်ပေါ့နော် Info မှာ Graphic ကကျွန်တော်တို့Graphic Height ရမယ်16 fps ထားကြည့်မယ်ပေါ့နော်အဲ့16 fps ထားပြီးကျွန်တော်နည်းနည်းစမ်းကြည့်အောင်ဒါကကျွန်တော်ဘာမှမဟုတ်ဘူးပေါ့နော်ခဏဝင်စမ်းတာ refresh rate ကကျွန်တော်16 fps graphic က high နဲ့ထားတာပေါ့နော် offline မှာဆော့တဲ့အနေထားကတော့ဆော့လို့အဆင်ပြေပါတယ်ပေါ့နော်နောက် PES ကအရင်လဲ graphic ကဟို hungry တော့မဖြစ်ဘူးဒါပေမဲ့ကျွန်တော်တို့ကဟိုပါပေါ့ online ဆော့တဲ့အချိန်မှာတော့ကျွန်တော်တို့သုံးတဲ့ဒါ line ပါညာပုံမူတည်ပြီးတော့နည်းနည်းလက်တာပါညာရှိကောင်းရှိနိုင်တယ်ပေါ့နော်ဒါကျွန်တော်ဆန်းတာကတော့ refresh rate က16 fps graphic က high ပေါ့နော်ပို့ပြီးတော့တွက်ချင်တဲ့ hate ဆိုရင်တော့ကျွန်တော်တို့13 fps ဒါမှမဟုတ်graphic medium လောက်နဲ့ဆော့ပေါ့နော်ဒီမဲ့လဲကျွန်တော်တို့အဆင်ပြေပါတယ်ဟောဒါလောင်းဘောတွေပါတွေသွားမှာဘောလုံးတွေပါတွေထစ်သွားတာတော့မရှိဘူးကျွန်တော်တို့ Redmi 12ရဲ့ G88 မှာရမယ့် graphic setting ကိုပြပေးမှာဖြစ်ပါတယ် HD high လောက်ပဲရမှာထင်တယ်အဲ့ဒါတော့เนาะဂျာရိုပါလားတော့ကျွန်တော်တို့ဝင်ကြည့်မယ်ဒီကောင်ကတော့ကျွန်တော်တကယ်တမ်းပြောရရင် G88 တွေကတော့ဟို batch ဆော့ဖို့အရန်ကောင်းတဲ့ SoC တော့မဟုတ်ဘူးဆော့လို့ရတယ်ပေါ့ဗျာဟော HD high ရမယ်ပြီးရင်ကျွန်တော်တို့ balance ultra smooth ultra ပေါ့เนาะဒါဒီအပိုင်းကျွန်တော်တို့ဒီဈေးဝန်းကျင်ဖုန်းတွေပါဗီနေကြgraphic setting တွေပဲပေါ့အဲ့တော့ sensitivity အနေနဲ့ gyroscope ကဘယ်လိုအနေထားရှိတော့ gyroscope ကပါလာအလုံးလုံးလာတော့ကျွန်တော်ခဏဝင်ကြည့်မယ်ပေါ့နော်ကျွန်တော်တို့ sample ရဲ့ G88 တော်တော်များများကတော့ gyro လေးကလေးတယ်ဗျ G99 တွေကတော့အဆင်ပြေပါတယ်အခုနောက်ထပ်တဲ့ G99 ပါတယ်ကောင်းတယ် G88 gyro တွေကဘယ်လိုနေတော့ကျွန်တော်ကြည့်ရအောင်ပေါ့gyro ကပါတယ်ဗျနော် gyro ပါတယ် gyro ကဟိုတက်လာဆိုတာသူကဟိုဒီတိုင်းဆွဲလိုက်ပြီဆိုတော့တွတ်တယ်သူတို့ဒီကောင်လေးရဲ့ပြဿနာပါတော့ဆိုကျွန်တော်ချိန်လိုက်တယ်ဗျာချိန်လိုက်ပြီးလို့ဘတ်ဆိုကောက်ဆိုတဲ့အချိန်မှာတအောင်လောက်လေးသွားတာပေါ့ဗျာအဲ့ပြဿနာလေးရှိရဒီ G88 ဒီမှာပါတဲ့ gyro တွေကအဆင်ပြေလားဆိုတော့ကိုကင်ဘူးတဲ့ဖုန်းပေါ်မှာမူတည်ပြီးတော့ပဲပြောမှာပေါ့အလုံးဝလေးလန်နေတဲ့ gyro သုံးဦးတဲ့သူဆိုရင်တော့ဒီကောင်ပေါ့တယ်လို့ပြောမယ်တော်တော်လက်ဆော်ဦးတဲ့သူဆိုရင်တော့ तू ကအဲ့လိုမျိုးစပြီးတော့ gyro တိုင်းဆွဲလိုက်တဲ့အချိန်မှာအဲ့ဆွဲလိုက်တဲ့အချိန်လေးမှာတစ်ချက်လေးအောင်လာအဲ့ G88 သုံးထားတဲ့ကျွန်တော် Spec 10 Pro Hot 30ဒီကောင်လေးအတူတူပဲပေါ့နော်အဲ့ဒါဒါတော့ကျွန်တော်တို့ရမယ့် graphic setting ဘာညာ gyro နေထားကိုဝင်ပြီးတော့ကြည့်ခဲ့တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ဒါ Redmi 12လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောပြရရင် display screen size ကြီးအကြီးဖြစ်လာတာကောင်းတယ်ပါတဲ့ display ကတော့ color saturation တွေမစိုးပေမဲ့ contrast လေးနည်းနည်းလို့တော့ခံစားရတယ် speaker ကလည်းတစ်လုံးနဲ့ပေါ့ဗျာအဲ့ multimedia ဘိုင်းတွက်ပြောမယ်ဟိဆိုတော့ကျွန်တော်ကအပြတ်သားဆုံးပြောရင် Redmi 10ကိုပို့သဘောကျတယ်ဈေးလည်းတက်တာတယ်ဒီ dual speaker ပါတဲ့ Redmi 10ကိုတော့ကျွန်တော်ပို့ပြီးတော့သဘောကျတယ်ဒီကောင်အထက်ဆိုင်ဒါပေမဲ့ဒီကောင်ကဘာမိုက်တာတော့ဆိုတော့ဟို
premium glass back ပေါ့ဗျာဒီ glass back ကြီးနဲ့သုံးရမယ်ဆိုတဲ့သူglass back ကြိုက်တဲ့လူလက်ရတော့မိနစ်တိုင်းထင်တယ်နော်လက်ရတော့နည်းနည်းထင်တာကိုတွေ့ရမယ် glass back ကြိုက်တဲ့သူ okay မယ်လုံးဝ flat frame flat design ဆိုတော့ဖုန်းကဟိုဘယ်လိုပြောမလို့ကြည့်လိုက်တာနဲ့ဒီ Redmi 10နဲ့ဒါ Redmi 12ရှင်ချထားရဲဆိုသိတာတဲ့ပုံစံ design အနေထားကိုကြည့်မယ်ဆိုတဲ့သူကတော့ဒါ Redmi 10 Redmi 12 4သိန်း2000ကျော်တန်ကိုကောက်ယူမှာပဲဒါပေမဲ့ဟို P2B ကြည့်ရတဲ့သူဆိုရင်တော့ Redmi 10ကိုပို့ပြီးတော့သဘောကျလိမ့်မယ်နောက်သူ့ရဲ့Redmi 12အနေနဲ့ကောင်းတဲ့အချက်နောက်တစ်ခုပါတာဒီဈေးဝန်းကျင်ဖုန်းတွေမှာဗျာ50 megapixel 64တွေပါကောင်းပါလိမ့်မယ်သူက ultra wide lens ပါတယ် ultra wide lens ပါတာဖြစ်တဲ့အတွက်ကတော့ကျွန်တော်တို့ဒါမြင်ကွင်းကျယ်ရိုက်လို့ရတယ်ဗျာဒီလူကိုရက်ရှည်ပုံစံရိုက်ချင်တာမျိုး ultra wide lens ပါတာတော့ဒီကောင်ပါတဲ့ကောင်းတဲ့အချက်ပါတဲ့ကင်မရာတွေကတော့ Redmi 10တုန်းကလိုပဲပုံမှန်ဒီ4သိန်းဝန်းကျင်မှာတွင်းနေရRedmi series တွေရဲ့ကင်မရာရုပ်ထွက်အနေထားကိုပဲရတယ်ပေါ့အဲ့တော့အနည်းထုံးနေနေကတော့ဘယ်လိုပဲဗာပြော P2B ဖြစ်လားဆိုတော့4သိန်းကျော်နဲ့အနေထားတစ်ခုမှာ P2B တော့အရင်မဖြစ်ဘူးဒါပေမဲ့ဟို P2D ပေါ့ဗျာ price to design လို့ပြောပေါ့နော်ဟလား design big quality ကတော့တော်တော်လှတယ်ဘာလို့ premium glass back design ကိုသုံးချင်တဲ့သူတွေအတွက်ကတော့ Redmi 12ဟာရွေးချယ်စရာကောင်းတဲ့ဖုန်းတစ်ခုတော့ဖြစ်နေဦးမယ်လို့ပြောရင်းနဲ့ကျွန်တော်ဒီနေ့ unboxing လေးကိုဒီမှာတင်အဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါခင်ဗျာ